ကိုတီဘန့်ဆိုရဲကောင်းလီကတော့သူ့ရဲ့မိဘတွေသူညီလေးအဲလက်ထရွန်းနဲ့အတူနေထိုင်တဲ့အသက်၅နှစ်အရွယ်ကောင်းလီတယောက်ဖြစ်ပါတယ်။သူ့ရဲ့မိသားစုကသူ့ကိုစွမ်းဆောင်ရည်မရှိဘူးလို့ယုံကြည်ကြပေမဲ့လဲသူကတော့ဒုက္ခရောက်နေတဲ့ဘက်တူကိုမဆိုကုညီဖုအတွက်မတွန့်ဆုတ်တတ်ပါဘူး။တစ်ဖက်မှာဆင်တော့သိပ္ပံပညာရှင်ဖြစ်သူဒေါက်တာအက်ဘက်ကော်နာကသူ့ရဲ့နာနိုဘော့အယူအဆကိုအိုင်းဝင်းဆိုတဲ့အဖွဲ့အစည်းတစ်ခုအားတင်ပြနိုင်ခဲ့ပါတယ်။ carbon ဒါမှမဟုတ် silicon အခြေခံတဲ့ပေါင်းရိကိုဖျက်စည်းဖို့အတွက်သူရရဲ့အလားအလာကိုတည်ပြနောက်မှဆိုတော့ Irifha Khangsong Bramman က베စနစ်ကိုမဆိုးခိုးဝင်လို့ရအောင်လို့သူရလက်ထောက်ဖြစ်သူ Francois Moreau နဲ့အတူ၁၀ရက်အတွင်း nano bot တွေကိုပေါင်းစည်းတဲ့ program အပီးတပ်ဖို့အမိန့်ပေးပါလိမ့်မယ် ဒေါက်တာအဲဘက်ကွန်နာရဲ့သုတေသနအကြောင်းအပေါ်ထွက်လာခဲ့ပြီးတော့ CIA တဲမှာလုပ်နေခဲ့တဲ့ CIA ရဲ့အဖွဲ့အစည်းမှာဒရိုက်တာကသူရအဖွဲ့ကိုကွန်နာနဲ့ MF တို့ရဲ့ဆက်ဆက်မှုအကြောင်းအချင်းရှုပ်ပြောပြလိုက်ပြီးတော့ကဘာဘေါ်ကဘဲကာကွယ်ရေးစနစ်ကိုမဆိုးဖြည့်စည်းဖို့အတွက်အစီအစဉ်ချနိုင်တဲ့နာနိုဘော့ဘ်တွေအထူးတစ်ပြေးနာနိုဘော့ဘ်ဤပညာကိုကျွမ်းကျင်တဲ့ဒေါက်တာအဲဘက်ကွန်နာရဲ့သုတေသနအကြောင်းကိုပြောပြလိုက်ပါတယ် နနိုဘော့ပြအလားအလာရှိတဲ့ချင်းချောင်းမှုရကိုတားဆီးဖို့အတွက် CIA ကဒေါက်တာအဘက်ကိုနာကိုရှာဖွေပြီးတော့ထိ ंछ ုပ်ဖို့စီစဉ်နေခဲ့ပေမဲ့ဒါကလွဲကူတဲ့အလုံတော့မဟုတ်ပါဘူးကိုနာကအမ ్యా အဖြစ်တီးတက်နေလေးရှိပြီးတော့သူ့ရဲ့တမီးနာတာလီကပဲသူ့စီကိုတွားလို့ရမယ့်တခုတည်းသောနီးလန့်ဖြစ်တဲ့အကြောင်းရှင်းပြပါပါလိမ့် အိမ် web <im> ကလည်း ZIA agency ကိုတိုက်တဲ့အတွက် agency က mission ကိုတာဝန်ပေးဖို့မျက်နှာတက်တဲ့တယောက်ကိုရှာဖွေရမှာဖြစ်ပါတယ်ဒရိုက်တာကလည်းစေစောတဲ့တယောက်ကိုရှာဖွေနေလွတ်တာဝန်ကို agency ကနောက်ပိုင်းမှတင်ကြားပေးတော့မယ့်အချိန်နဲ့ ZIA ရဲ့အေဂျင်ဖွံ့ဖြိုးတိုးတက်ရဲ့အစီအစဉ်အချင်းရှုပ်ပေါ်ပြပြီးကနောက်တနည်းတအကောင်းဆုံးရှာဖွေမှုအဖြစ်ကိုဒီဘန့်ကိုဖွဲ့ပြခဲ့ပါတယ် ကိုဒီရဲ့အချင်းကိုလေးစားပြီးမဲ့လေကိုဒီကနူးညံ့တာကြောင့်ကျောင်းနေဖက်တွေရဲ့အနိုင်ကျင့်တာကိုခံရပါလိ။အနိုင်ကျင့်နေတဲ့အချိန်မှာဆိုတော့ကာနီကာဆိုတဲ့အမျိုးသမီးတစ်ယောက်ကကိုဒီစီကိုရောက်လာခဲ့ပြီးတော့သူ့ကိုစီရိုင်းအငေးတန်းအေးချမ်းဖြစ်ရွေးရှယ်တဲ့အချိန်ပြောပြပါလိ။အဲ့ဒီနောက်သူ့ကိုဌာနချုပ်စီခေါ်သွားလိုက်ပြီးတော့ပထမဆုံးတာဝန်အနေနဲ့နာတာလီကိုရှီကာကသူ့ရဲ့အဖေနဲ့အန်ရစ်တို့အကြောင်းသတင်းရယူဖို့ပြောလိုက်ပါလိ။မကြာမီရပိုင်းအတွေ့မှာနာတာလီရဲ့6နှစ်ပြည့်မွေးနေ့ကိုရောက်လာတော့မှဖြစ်ပြီးတော့ကော်နာကသူမအတွက်ပါတီပွဲတစ်ခုပြုလုပ်ပေးမယ်လို့ ဖန်နီကာကပြောလိုက်ပါလေသူဟာပါတီကိုအဖိတ်ခံရအောင်လှုပ်ဖွတ်ထားကိုဒီကိုပြောလိုက်ပါလေကိုဒီကသူ့ရဲ့ပြ rcParams တာဝန်ကိုထမ်းဆောင်ဖို့တုံဆိုင်နေခဲ့ပေမဲ့ဒီကိစ္စကိုဂိုင်းတွဲဖြေရှင်းနိုင်လိမ့်မယ်လို့အာမခံပါりအစီအွေပြီးသွားတဲ့အခါမှာတော့သူ့ကိုမစ်ရှင်အတွင်ကူညီပေးနိုင်မဲ့ virtual ပုံရဲ့ခရီးဟာ phone နိုင်နဲ့ငွေသားအမြောက်အများအပါအဝင်လွတ်တဲ့ပစ္စည်းတွေကိုပေးပါりရုံးချုပ်စည်းကနဲ့အင်ကိုပြန်လာပြီးတဲ့အခါကိုဒီကပင်ဟာတင်စုအတွက် William Donoban Institute ကိုတွွာရမယ်လို့သူ့ရဲ့မိဘတွေကိုပြောပြလိုက်ပါり တွေ့ရမိဘာတွေကသူကမယုံကြည်ကြပဲနဲ့ဝနီကာဟာចောင်းကိုဆលិអភិជាហន្ဆောင်កាသူក៏លੁੱភស៊ីយកខេប៉រីဝနီကာស៊ីកានេះលោ៉ាត់តែញွန်ចាချက်တွေយ៉ាពីអានោកូរីយ៉ាចောင်းអតិកា나តាលីតက်တဲ့အတန်းใต้မှာဇင်းទွင်းပါរីသူမក៏ဓာရုအ비တာដាក់꽌ခမ်းမှာ쫓ပြီးတော့ဇကာပြောဖို့조사ပြင်မဲ့កောင်းလေးတစ်ဖွဲကတွေ့ရ나យីကိုလੁੱយយ ுக ာအနောက်အဆက်ပေးပါរីကိုတီကသူတို့ကိုដាត់လိုက်အောင်나យីបေါ်ကទ ീഷ ាခလုတ်ကိုណេဖို့លេစားပြီးပြောလိုက်တော့မှပဲပြန်បေးခဲ့ပါរី나តាលី ਨੇ ဇကာပြောဖို့조사ပြင်မဲ့ အရင်ကမင်းကလေးတယောက်ကိုစကားသွားမပြောဖို့တိတဲ့အတွက်မလုပ်နိုင်ဖြစ်နေခဲ့ပါလိ။ဂျိုပန်မှုအနေငယ်မအောင်မြင်ပြီးကတော့သူကယင်မောင်းဆံပြွယ်ဖြည့်တဲ့အချိန်မှာတော့စကားပြောနိုင်ခဲ့ပါလိ။သူ့ရဲ့ယင်မောင်းကြွမ်းကျင်မှုနဲ့နာတာလီကိုအထင်ကြီးအောင်လုပ်နိုင်လိုက်ပေမဲ့လေသူ့တငငယ်ချင်းတွေက"သူမကိုနာကျင်စေတယ်"လို့ထင်ပြီးမောင်းထုတ်ခဲ့ပါလိ။ဇန်အီဌာနချုပ်မှာလေ့ကျင့်တဲ့အချိန်ဗန်နီကာကသူ့ရဲ့တိုးတက်မှုအကြောင်းမေးလိုက်ပြီးအမြန်လှုပ်ဖို့တွန်းအားပေးနေခဲ့ပြီးမဲ့ သူကအင်ဆာနဲ့အိမ်မှုကိစ္စပဲလုပ်ရသေးတဲ့အတွက်သူ့အတွက်ခက်ခဲတဲ့အကြောင်းပြောပြပါရီသူကပြဿနာပဲကိုနားထောင်ပြတဲ့နောက်ဝနီကာကအိမ်မှုကိစ္စလှုပ်ဖို့အတွက်တခြားအေဂျင့်တစ်ချို့ကိုကူညီပေးဖို့ပြောပြီးတော့သူ့ကိုအလုဆက်လုခိုင်းပါရီဝနီကာနဲ့ကိုတီတို့နောက်တစ်ချိန်တွေ့ဆုံမှုမှဆင်းတော့နာတာလီကိုဖုန်းခေါ်ဖို့ပြောပြီးပေမဲ့အဖွဲကသူ့နာတာလီနဲ့စကားမပြောနိုင်တာကိုတိလိရပါရီဌာနချုပ်ကိုပြန်ခေါ်သွားခဲ့ပြီးတော့ဂျွမ်ကျင်တဲ့အဖွဲတစ်ဖွဲကသူ့ကိုမင်းကလေးတယောက်ရဲ့အခြေအနေပြောတဲ့နှီးပါတင်ပေးပြီးပေမဲ့လည်းသူရဲ့စ조사အထောက်အမှုကတော့အရန်ကိုထိရောက်မှုမပေါ်ပါဘူး နောက်တစ်နေ့ကျတော့ကိုတီအတွက်အခွင့်အရေးရသွားခဲ့ပါပြီ။နေရောင်မှဆိုင်ဖို့ချိန်နေနဲ့လေကားပေါကံဒီပြုတ်ကျလာတဲ့နာတာလီကိုသူကကယ်တင်ပေးနိုင်ခဲ့ပါပြီ။အဲ့ဒီနေရာမှာစီးခန်းခေါ်သွားပြီးပြန်လာသူနဲ့စကားဆပြောနိုင်ခဲ့ပါပြီ။နာတာလီကသူ့ရဲ့အကူအညီအတွက်ကျေးဇူးတင်တဲ့အကြောင်းပြောပြီးတော့သူမရဲ့မွေးနေ့ပါတီကိုဖိတ်ကြားလိုက်ပါပြီ။ဒါနဲ့ပဲကိုတီကမရှင်ရပဒမရှိလမ်းမှာအောင်းမြင်သွားခဲ့ပါပြီ။ သူကိုပါတီစီခေါ်သွားရတဲ့ဝနီကာကစီကန်ချက်တွေကိုထပ်ပြီးတော့ရှင်းပြနေခဲ့ကလူတိမများအောင်နေဖို့မှာကြားလိုက်ပြီးတော့အေးဂျင့်တွေကလည်းအနည်းပဝွင့်ချိန်မှရှိနေနိုင်ပါတယ်လို့ပြောပါပြီးဝနီကာစီကနေကားယူလာပြရတော့ ကဲဝါမှာတားခံလျက်ပြီးနောက်ဆုံးမှစတော့နာတာလီရဲ့အိမ်အထက်ကိုဝင့်ခွင့်ရသွားခဲ့ပါပြီ။ပါတီပွဲမှာစတော့ဒေါက်တာကော်နာကိုတွေ့ပြီးမဲ့နာတာလီစီကိုတန်းသွားလိုက်ပြီးတော့မွေးနေ့လက်ဆောင်အဖြစ်쇠ကြိုးတကုံပေးပါရီ။မကြာခင်မှာပဲကိုဒီကမစ္စတာဘရစ်မင်းနဲ့ကော်နာတို့လိုအပ်အခန်းတစ်ခုစီတွန်းညီကြတာကိုတွေ့ပြီးတော့ဗာနီကာကိုအခြေအနေအရပြောပြလိုက်တဲ့အခါစောင့်နေဖို့အကြံပေးပြီးမဲ့ကိုဒီကရောလိုအပ်ခန်းကိုလိုက်သွားဖို့ဆုံးဖြတ်ပါရီ။ခေါမိုးကန်ဒီတဆင်းအခန်းတဲကိုခိုးဝင်လိုက်ပြီးတော့ကာကွယ်ရေးစနစ်ကိုဖျက်ဆီးလိုက်တဲ့နာနိုပေါ့ပကြောင့်ဆွေးနွေးနေကြတာကိုတွေ့လျပါရီ။ โคนาคาบริบเมเมอซิเซนကိုတဘောမတူပဲလှောက်ဆောင်ဖို့ငင်းပြင်ပေမဲ့ဒိုင်းနာဖို့အတွက်အချင်း၆ခံလဲရပါတယ်။သူတို့ဓာတ်ခွဲခန်းထဲကနေပြန်ထွက်လာတဲ့အချိန်မှာတော့ကိုဒီကအထဲကိုခိုးဝင်ပြီးနာနိုဘော့ကိုရီခဲတုံးတွေထဲကတခုအားခိုးယူပြီးတော့သူ့ရဲ့ဖဏတ်အထဲဖွဲ့လိုက်ပါလိ။ဒါပေမဲ့အရေးပျော်သွားတဲ့အတွက်သူ့ရဲ့ဖဏတ်ကိုလွတ်ပြစ်လိုက်ရပါတယ်။လုံရွှဲအချက်ပြီးတန်ကလည်းမိလာခဲ့ပြီးတော့မူလီနေဘရာမက်ကဓာတ်ခွဲခန်းကိုပြန်သွားခဲ့ပေမဲ့ ကိုဒီကသူတို့စီခနဲ့ပုံပြီးတော့အောင်မစ်စွာထွက်သွားနိုင်ခဲ့ပါလေ။သူဟာကားတဲကိုပြန်သွားခဲ့ပေမဲ့အနိုင်ကျင့်တဲ့အဖွဲကသူ့ကိုလာပြီးတော့နောက်ဆက်ကပါတီကိုပြန်ခေါ်သွားခဲ့ပါလေ။သူ့ကိုရေကထဲပြစ်ချဖို့လှုပ်လိုက်တဲ့ခါမှာတော့သူတို့အလုံးကိုပြန်လည်တိုက်ခိုက်ခဲ့ပါလေ။အလုံးကသူ့ကိုသဘောကျသွားကြပြီးမဲ့သူ့ရဲ့အကြီးအချင်းကြောင့်သူဟာဇိုင်းအေးမှအလုလုတဲ့လူဆော့ကိုမိုလီတို့ကတိုက်သွားခဲ့ပါလေ။ပါတီမှရှိတဲ့လူဟိုင်းကသဘောကျပြီးမဲ့အဖက်အပြက်ကကြောင်းသတင်းစာမှာပါသွားတဲ့အတွက်သူ့အတွက်အခြေအနေကပိုဆိုးသွားခဲ့ရပါလေ။ ဗနီကာကသူ့ဖုံး괴ထားတဲ့တေးအမှန်ပေါ်သွားခဲလို့မရှင်ကိုဆက်လုနိုင်မှာမဟုတ်တော့ဘူးလို့ပြောပါရင်သူ့ကိုအကယ်ဒမီစီပြန်သွားခိုင်းပေမဲ့နာတာလီနဲ့တော့ခက်ဝဲနေခိုင်းလိုက်ပါရင်သူကမထွက်သွားရှင်လို့ဗနီကာနဲ့အငငမ်းအခုန်လို့ပင်မဲ့သူမကသူ့ရဲ့တစိ့ကိုပြန်ယူခါသူ့အတွက်ဘာမှလုမပေးနိုင်ဘူးလို့ပြောခဲ့ပါရီအိုင်ရက်သူ့တည်တနာအခန်းမှာဆင်တော့ဘရစ်မမ်ကကော်နာကိုအလုတ်အချင်းမြင့်ဖို့ပြောပြီးပေမဲ့ဖြက်စီးတဲ့နေရာမှာသူ့ရဲ့နီဘီယာကိုအတုံးပြုတ်ခွင့်မပြုနိုင်ဘူးလို့ကော်နာကတော့ပြောပါရီ အဲ့ဒီနောက် Brit Mam ကလည်းမိုးလေးကိုတွေ့ရသမီးအားပြန်ပေးဆွဲဖို့အမိန့်ပေးပါရီ။တစ်ချိန်တည်းမှာပဲ Natalie ကကိုဒီရဲ့အင်ကိုလာလည်ခဲ့ပြီးတော့အင်အပြင်ဖက်မှာအေးဂျင့်တွေကိုတွေ့တဲ့အထားကိုဒီကအင်နောက်ဖေးတစ်ခါကနေခိုးထုတ်ခဲ့ပြီး Coffee Sign ကိုခေါ်တော့ကအရာအလုံးကိုရှင်းပြဖို့ကြိုးစားပါရီ။ဒါပဲမဲ့သူတို့ကမိုးလေးနဲ့တွေ့ရလူတွေကနောက်ဆက်ပြီးတော့တန်ခိုက်ကြပါရီ။ကိုဒီဟာတူတိုက်ခိုက်နေတော့မှာပဲ Natalie ကိုထွက်ပြေးဖို့ပြော်ပါရီ။ဒါပဲမဲ့မိုးလေးနဲ့တွေ့ရနောက်လိုက်တွေက Natalie ကိုပြန်ပေးဆွဲပြီးတော့သူ့ကိုတတိလည်အောင်လောက်ခဲ့ပါရီ။ Veronica နဲ့တွေ့ရအဖွဲ့ကလည်းသူ့ကိုကယ်ခဲ့ပြီးတော့ဌာနချုပ် ကိုပြန်ခေါ်သွားခဲ့ကနာတာလီပြန်ပြီးဆွဲခံရတဲ့အကြောင်းပြောပြပါရီသူတို့ကလည်းရှာလိုက်မယ်လို့အာမခံခဲ့ပါရီအဲ့ဒီနောက်မရှင်မှာသူတို့ကိုကုကြီးခွင့်ပြို့တောင်းဆိုခဲ့ပေမဲ့ဝနီကာကတော့သူ့ဆက်လုပ်ဖို့အတွက်ခွင့်မပြုထားပါဘူးလို့ပြောပါရီစိတ်ပြတ်သွားတဲ့သူဟာဇယံအီကိုမူဝင်ခင်ပုံမှန်ဘဝကိုပြန်သွားဖို့ပြောပြီးနှုတ်ဆက်ခဲ့ပါရီသူကလည်းစိတ်ငြိမ်ပြီးတော့အင်ကိုပြန်လာခဲ့ပါရီနောက်ကြမှပြန်လာခဲ့တဲ့အတွက်သူ့ရဲ့အမေကတော့စူပူနေခဲ့ပါရီသူဟာအခန်းထဲကိုဝင်လိုက်တဲ့အခါမှာတော့အဲလက်ကသူ့ရဲ့ဆက်ပစ္စည်းဝင်တဲ့ကစားနေတာကိုတွေ့ရပါရီအဲလက်ကမတော်စဖို့ဖုန်းကိုဖြန့်လိုက်တဲ့အခါမှာတော့ ကိုဒီက CIA နဲ့အလွတ်လုံနေတာလို့ပြောနေတဲ့ဖုန်းထဲမှာအနည်းရောအဆက်ပေါ်လာခဲ့ပြီးနာတာလီယာလဲဆွဲထက်ကဆက်ကနေတည်းဆက်နာတာလီယာတည်နေရာကိုပြသနေတာအတဘောပေါက်သွားခဲ့ပါပြီ။အဲ့ဒီအကြောင်းကိုဗာနီကာအပြောဖို့ကြိုးစားပေမဲ့သူ့ရဲ့ဖုန်းက"သင်မစီလွဲမပေး"တခြားအေဂျင်စီနေနဲ့စကားပြောခွင့်လေးမှပေးတာကြောင့်"သင်မကိုဆက်တွေ့လို့မရပါဘူး"တခြားနီးလန်းကိုရှာမတွေ့တော့တဲ့အေဂျင်စီကရလာတဲ့ပိုက်ဆံတွေကိုအဲလန်အားလှထိုးပြီးတော့သူ့အိမ်မှာရှိတာကိုဘယ်သူ့ကိုမှမတိအောင်လှခိုင်းခဲ့ပါပြီ။ youngshot ကိုထပ်ရောက်လာခဲ့ပြီးတော့ကားနဲ့တခြားပစ္စည်းတွေကိုခိုးကာ natalie ကိုគੁੰញីဖို့တ ቆ တော်ခရီးကိုစတင်ခဲ့ပါတယ် vanika က koriya လက်တော်လှោရှမှုအကြောင်း director ကိုပြောပြပေးပေမဲ့ mission ကနေဝဲဝဲနေအောင်မလုပ်လို့သူကိုစူပြီး kodi ကိုရှာခိုင်းလိုက်ပါတယ်မဟုတ်ဘူးစင်တော့အလုတ်ပြုတ်မယ်လို့လဲ vanika ကိုပြောလိုက်ပါတယ်တစ်ဖက်မှာစင်တော့ kodi က natalie ကိုထားတဲ့ cap ဂီတောင်စီကိုနေလျှော်ဖို့အကူအညီနဲ့ခရီးဆက်ခဲ့ပေမဲ့လုံချောင်းရဲ့အောက်တွေကရှေ့ဆက်မသွားနိုင်အောင်တားဆီးခဲ့ပါတယ် သူကသူ့ကိုတိုက်ခိုက်ခဲ့ပေမဲ့လည်းတစ်ပင်တပင်နဲ့ချိတ်မိသွားခဲ့ပြီးတကူတော်ခရီးထွက်လာတဲ့ဗန်နီကာကကဲပြီးခရရပါလိမ့်။သူ့ကိုပြန်ခေါ်ဖို့ဒီကိုရောက်လာတာလို့ထင်နေခဲ့ပေမဲ့နာတလီကိုရှာဖို့အတွက်အကူအညီပေးပါမယ်လို့ပြောပြီးသူနဲ့လိုက်ခဲ့ဖို့တဘောတူပါလိမ့်။သူတို့ကလိုအပ်စရုံအထက်ကိုခိုးဝင်ခဲ့ကြပြီးတော့လုံခြုံရေးဝင်မတိအောင်ပုံကအရှိကိုဆက်သွားလိုက်ကြပါလိမ့်။ကိုရီကဘော့ဘီကိုရေးခဲတုံးထဲတင်းထားတာတွိတ်ခဲ့ပြီးတော့ဤခဲ့တဲ့အခြေအနေမှာပဲထားလို့ရတာကြောင့်သူရဲ့ဖဏတ်အထက်ထဲတုံးကအရေးပြော့သွားခဲ့တဲ့စွာကိုတိလိုက်ရပါလိမ့်။ မကြာခင်မှာပဲနာတလီကိုထားထားတဲ့လူဝက်ခန်းကိုတွေ့ပြီးတော့သူမကိုကယ်ထုတ်ဖို့အထဲကိုပြေးဝင်လိုက်ပါလိမ့်သူနဲ့လိုက်ခဲ့ဖို့ပြောပြီးမှအငင်းခုံဖြစ်ခဲ့ပါလိမ့်အဲ့ဒီအချိန်မိုလီကနာတလီယာခန်းထဲသူရောက်နေတာကိုသိသွားခဲ့ပြီးဘရမ်မန်ကိုပြောကာရှင်းခိုင်းလိုက်ပါလိမ့်ခန်းထဲမှာဆိုတော့ကိုလီကအရာအလုံးကိုရှင်းပြပြီး သူမကိုတိအောင်လှုပ်ခေတာက CIA အဖွဲ့ဝင်အဖြစ်ပထမဆုံးတောင်းဝန်လို့ပြောလိုက်ပါလေသူကအလုတ်အတော်လှုပ်ခေတာဆိုပြီးနာတာလီကထင်နေခဲ့ပေမဲ့ကိုရီကတော့သူမအပေါ်ခံစားချက်ရှိတဲ့အကြောင်းဝန်ခံလိုက်ပါလေမကြာခင်မှာပဲဗန်နီကာယောက်လာခဲ့ပြီးတော့ဘက်တူမယောက်မလာခင်ထွက်သွားဖို့ပြောပါလေ Natalie ကိုသူနဲ့အတူခေါ်လာခဲ့ပေမဲ့မိုလီနဲ့အဖွဲကတိုက်ခိုက်တော့ကိုခံလေရပါလိ။ Natalie နဲ့ Vaniga တို့ကိုဖမ်းထားပြီးတော့ Cody ကတော့လွတ်သွားခဲ့ပါလိ။ Brecam က Corner ကိုခေါ်လာဖို့ပြောလိုက်ပြီး Corner ရောက်လာတဲ့အချိန်မှာ Natalie ရမျက်နှာဘက်ကို Nano Bot ပါတဲ့ရေခဲတုံးတင်ပြီးတော့သူပြောတဲ့အတိုင်းမလုံရင်တော့သူမကိုတိုက်ခိုက်ပြမယ်လို့ခြိမ်းခြောက်ပါလိ။ ပထမနီလန်ကိုရှာမတွေ့ရတော့ကော်နာကလှုပ်ဖို့ပြင်လိုက်ပါရင်ဒီအချိန်ကိုတီပေါ်လာခဲ့ပြီးတော့ဘရက်မန်ကိုနာတာလီအလှုပ်ဖို့ပြောပါရီဒါပဲမဲ့သူကိုကယူမဆိုက်တာကြောင့်ကိုတီကခုနာဗာနီကာဆင်ထားတဲ့ဖောက်ခွဲပစ္စည်းကိုခွဲလိုက်ပြီးတော့နာတာလီကသူ့ဘာသာလွတ်အောင်လှုပ်ကရေခဲတုံးကိုဘရက်မန်ရဲ့လေချောင်းအထက်ထည့်ပေးလိုက်ပါရီမူလီကဘော့ဘ်ကိုအက်တီဗေးရှင်းဖြစ်နေတာရက်ဖို့အတွက်အဝေးထင်းခလုတ်ကိုအများရှာတွေ့ပြင်မဲ့ကော်နာကသူ့လှုပ်ထားပြီးပြီဖြစ်လို့အတုံးဝင်တော့ဘူးလို့ပြောလိုက်ပါရီ ပွဲကသူတို့အတွင်အပြင်ကနေကိုက်စားနေတဲ့အချိန်မှာသူတို့ကမိုလေးကိုလည်းနေနှင်းလိုက်ပါလေကိုဒီနဲ့ဗာနီကာတို့ကနာတာလီနဲ့ကော်နာတို့ကိုကဲလိုက်ပြီးတော့ရီခဲသုံးဝင်ကလည်းအရေးပျော်စပြူလာခေပါလေဓာခွဲခန်းကမပြတ်စည်းခင်မှာသူတို့ကဓာခွဲခန်းကနေထွက်ဖို့အတွက်ရရံပေါ်တက်လိုက်ကြပြီးပေမဲ့ဘော့ရီဟာဓာခွဲခန်းထက်ကအရာအလုံးကိုစပီးဖျက်စည်းနေပြီဖြစ်လို့တခားတွေကလည်းပြေးနေခဲ့ပါလေ ကိုဒီကပြန်လဲခုံဆင်းပြီးတော့တကားဘော်ကိုရေခဲသုံးွင့်ပစ်ပါလိုက်ဝနီကာကရရရင်တဲ့ဓက်ခွဲကန်းကထွက်သွားခဲ့ပေမဲ့ကိုဒီကတော့မိုးလီထပ်ပြီးတိုက်ခိုက်တာခံနေရပါတယ်ကိုဒီဟာသူ့ကိုတိုက်ခိုက်ပြီးတော့ဇေယျဧဌာဏချုပ်ကိုတွားတဲ့တကိုယ်တော်ရင်မှာချိတ်ပြီးတော့လွတ်လိုက်ပါတယ် ဝနီကာကရဟရင်ကိုပြန်လဲလာခဲ့ပြီးတော့ဓာခွဲခန်းမှာပေါက်ကွဲခင်မှာကိုတီကအချိန်မှန်နဲ့ခုံတက်နိုင်ခဲ့ပါလိ။အဲ့ဒီနောက်ဝနီကာကအောင်မြင်တဲ့မစ်ရှင်အတွက်သူ့ကိုဌာနချုပ်စီပြန်ခေါ်သွားခဲ့ပြီးရှိချူခဲ့ပါလိ။သူရတစိ့ကိုပြန်ပြေးခဲ့ကအေဂျင်စီရဲ့အထက်ကိုပြောင်းဝင်ဖို့ဂျူဆူလိုက်ပါလိ။မကြာခင်မှာပဲဒါရိုက်တာကရောက်လာခဲ့ပြီးတော့ရှိချူကစုတစုပေးပါလိ။ကိုတီကနာတာလီအတွက်ကားမောင်းလိုက်စဉ်ရအောင်အကူညီပေးဖို့ပြောလိုက်ပြီးရတာနဲ့ပဲနာတာလီကိုအပြင်ခေါ်သွားလိုက်ပါလိ။ ဖာနီကာကသူ့ကိုခေါ်ဖို့ကြိုးစားပြီမဲ့ကိုတီကတော့ဖုန်းစင်တာကိုမကင်ပဲနာတလီကိုနမ်းပြလက်ပါတယ်စက်ဂလီကဒီညမှာဆုံးတတ်သွားခဲ့ပါတယ်တိရှိဦးပြေတက်မြားအားလုံးကိုခြေစို့ထူတင်ရှိပါခင်ဗျာ